ကမ္မလူခေပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုကျေပြုဘူဌာနမှဗီဇာဘင်းကျန်းမာရေးကောင်းကျိုးများအကြောင်းတည်ကောင်းစရာတော်ရှိုးဆွေးနွေးပွဲကိုဒီမနေ့မော်လယ်ပိုင်းကရုပ်သံကြန့်ကျင်သုံးဒေါ်ဤတင်နဲ့စာကြည့်လိုက်မှုဒေါ်သိန်းသိမ်းမော်တို့ကခုလိုပဲဆွေးနွေးခဲ့ကြပါတယ်။ဟုတ်ကဲ့ပါ။ဗီဇာဘင်းဤအသုံးဝင်ပုံလေးကိုလည်းသိပြရစေရှင်။ဟုတ်ကဲ့ပါညီမကြီးဗီတာမင်ကိုလူတိုင်းသိကြပါတယ်ညီရိုးချောင်းရိုးတွေမှာအများအပြားတွေ့ရလိမ့်ရှိပါတယ်မြန်မာနိုင်ငံရဲ့မြေချောင်းပေါ်များတဲ့အေရဝတီတိုင်းဒေသဘက်မှာအများဆုံးတွေ့နိုင်ပါတယ်တချို့ကဗီတာမင်ကိုဘဲစာဖြစ်အသုံးပြုကြတယ်နောက်မြေဩဇာလည်းပြုလုပ်ကြပါတယ်အခုနောက်ပိုင်းမှာတော့ဗီတာမင်ကိုလူသုံးပုံပစ္စည်းတွေပြုလုပ်လာကြတာဖြစ်ပါတယ်ညီမရဲ့ဗီတာမင်ကစာဖွင့်လောက်တယ်လို့ဆေးဘက်လည်းဝင်ပါတယ်ဗီတာဘင်းကိုပြုတ်ပြီးတိုးစားကြတယ်လို့ဗီတာဘင်းနုနုလေးကိုလည်းပြုတ်စားရတယ်လို့သိရပါတယ်ဗီတာဘင်းဟာဆေးဘက်ဝင်လာကြောင်းလူသားတို့ခံစားရတဲ့ရောဂါတွေကိုပျောက်ကင်းစေပါတယ်ဒါကြောင့်ကျန်းမာရေးဒုက္ခကိုခံစားရမှာဖြစ်ပါတယ်ညီမရေဟုတ်ကဲ့ပါဗီတာဘင်းကြီးကျန်းမာရေးကောင်းကျိုးတွေကိုလည်းပြောပြပြအောင်ရှင်ဟုတ်ကဲ့ပါညီမရေဆေးဆိုတာလူတို့ရဲ့ကိုယ်ခန္ဓာမှာရှိတဲ့ရောဂါတွေကိုသက်တာပျောက်ကင်းစေပြီးကျန်းမာစေပါတယ်ဆေးဘက်ဝင်ခြင်းမှာတနည်းအားဖြင့်လူတို့အတွက်အကျန်းမာရေးကိုအကျိုးပြုပေးတယ်လို့ဆိုခြင်းဖြစ်ပါတယ်ညီမရေအဲဒါကြောင့်ဗီတာမင်ရဲ့အကျန်းမာရေးအကျိုးတွေကတော့နှုတ်ရထွက်စေခြင်းအစာခြေစနစ်ကိုကောင်းစေခြင်းအရေပြားကိုသက်သာစေခြင်းအရောင်ကျစေခြင်းဓမ္မရာမှန်စေခြင်းလေကြောင်းနာသက်သာခြင်းအစိတ်ကိုနိုင်ခြင်းသွေးတွင်းကိုလက်စတော့ကိုကျစေခြင်းတို့ဖြစ်ပါတယ်ညီမရေဟုတ်ကဲ့ပါရှင်ဗီတာမင်ရဲ့အကျိုးပြုပုံလေးကိုလည်းနောက်ဆုံးအနေနဲ့ပြောပြပေးပါအောင်ပါရှင်ဟုတ်ကဲ့ပါညီမရေဗီတာမင်ဟာစံကေတာကျန်းမာရေးအတွက်ဥယေပြပေါက်ထခြင်းနဲ့စံသားအတွက်အဟာရဓာတ်တွေကိုလည်းပေးနိုင်စမ်းရှိကြောင်းသိရပါတယ်။ဒါပြင်ဝင်ကြိုက်ခြင်းကိုလည်းသက်သာစေပါတယ်။သတိပြုရမယ့်အချက်တည်းကတော့အနွန်ကြိုမစားသုံးသင့်ပါဘူးတဲ့။သင်တဲ့လောက်စားသုံးပြီးဓာတ်မတက်လို့ကျန်းမာရေးပြဿနာတစ်ခုခုဖြစ်ပါကမစားသုံးသင့်တော့ပါဘူးတဲ့။ကိုဝင်ဆောင်မိခင်များအနေနဲ့လည်းရှောင်ကျဉ်သင့်ပါတယ်ညီမရေ။ဒါကြောင့်ဆေးဘက်ဝင်ကျန်းမာရေးအကျိုးပြုဗီတာမင်ကိုသင့်တင့်စွာစားသုံးခြင်းဖြင့်ကျန်းမာရေးဒုက္ခကိုရရှိကစားနိုင်ကြမှာဖြစ်ပါတယ်ညီမရေဟုတ်ကဲ့ပါရှင်